ဒါဆိုလို့ရှိရင်ဒီဘက်မှာပေါ့နော်ဒါဆိုရင်ဘယ်မီးပေါ့နော်ဒါဘယ်မီးလင်းနေပြီဘယ်မီးလင်းနေပြီအဲ့တော့ပြန်ပိတ်မယ်ပြီးရင်ဒီဘက်ကိုလှည့်ကြည့်မယ်ဒါဆိုလို့ရှိရင်တော့ညာမီးနော်ဒါညာမီးလင်းနေပြီဟယ်လိုအားလုံးဝမင်္ဂလာပါဒီနေ့မှာတော့ဒီမော်တော်ဆိုင်ကယ် signal wire တွေဒီပုံလေးနဲ့တကွပေါ့နော်သူ့ရဲ့ပလန်းကိုပုံလေးနဲ့တကွဒီလက်တွေစံတပ်ပြတာပြီးတော့မှာဖြစ်ပါတယ်အဲ့တော့ကျွန်တော်ရဲ့ဗီဒီယိုလေးကိုစိတ်ဝင်စားတယ်ဆိုတော့စုံထီလိုက်ပါကြည့်ရှုပေးကြပါဗီဒီယိုတစ်တွေတင်လိုက်ဒီအောင်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ထားပေးဖို့မြင့်တရရခံပါเนาะဒါဆိုရင်စီစဉ်လေးကိုစလိုက်အောင်เนาะအဲ့တော့သူ့ရဲ့လမ်းကြောင်းလေးမှဆိုလို့ရှိရင် battery ရှိမယ်ပြီးရင်ဒီတော့ရှိမယ်ပေါ့เนาะတော့ရှိမယ်ပြီးရင်ဒီ signal relay တစ်ခုရှိမယ်ပြီးရင်ရှေ့မီရှေ့ညာမီနောက်ညာနောက်ညာမီရှေ့ဘယ်မီနောက်ဘယ်မီပြီးရင်เนาะဒီမှာဆွတ်ပေါ့နော်ခလုတ်တစ်ခုလိုရမယ်ဒါဆိုလို့ရှိရင်သူ့ရဲ့ပလန်းကပြည့်စုံသွားပြီเนาะအဲ့တော့အရင်ဆုံးအနေနဲ့ဒီဘက်ထရီမှာဆိုလို့ရှိရင်ဘက်ထရီအနှုတ်ရှိတယ်เนาะဘက်ထရီအနှုတ်ကဒီကောင်က LED တွေရဲ့ဒီအနှုတ်တွေကိုတိုက်ရိုက်သွားမှာဖြစ်ပါတယ်ပေါ့เนาะဒီမှာ LED တွေရဲ့အနှုတ်တွေပေါ့เนาะအနှုတ်တွေကိုတိုက်ရိုက်သွားမယ်ဒါရှေ့မီရောနောက်မီရောပေါ့เนาะ LED ရဲ့အနှုတ်တွေကိုတိုက်ရိုက်ဆက်သွယ်မှာဖြစ်ပါတယ်ပြီးရင်တော့ဘက်ထရီရဲ့အပေါင်းပေါ့နော်ဘက်ထရီရဲ့အပေါင်းကတော့ဒီမှာတော့မှာရှိတယ်အနီကျိုးပေါ့နော်တော့ရဲ့အနီကျိုးကိုသွားมาဖြစ်ပါတယ်နော်ပြီးရင်တော့ဒီတော့ဖွင့်လိုက်ပြီဆိုတာနဲ့ဒီအနီကျိုးကနေအနတ်ကျိုးတွေဝင်မယ်ပေါ့နော်မီးကအပေါင်းမီးရပေါ့နော်အပေါင်းမီးကျိုးကဒီအနတ်ကျိုးတွေကိုဝင်မယ်အနတ်ကျိုးကနေမှတက်စင်ဒီမှာပေါ့နော် signal ဘူးရဲ့ဒီမှာသူ့မှာဆိုလို့ရှိရင်ဒီမှာ V ပါတယ်ဒီမှာ A ပါတယ်ပေါ့နော် B ကိုသွားมาဖြစ်ပါတယ်အဲ signal ဘူးရဲ့ B ကိုသွားมาเนาะပြီးပါပြီဆိုရင်เนาะဒီတစ်ချောင်းပေါ့နော် D ကိုသွားมาသွားပြီးသွားရင်ဒီအနှုတ်ကနေပေါ့နော်ဒီဘက်တစ်ချောင်း A ပေါ့နော်မိခိုးရောင် A ကနေဒီမှာခလုတ်ကိုသွားมาဖြစ်ပါတယ်ခလုတ်ကိုတစ်ချောင်းသွားมาပြီးရင်เนาะဒီမှာပေါ့နော်မိသီးရဲ့အပေါင်းတွေကမိသီးရဲ့ဘယ်ညာအပေါင်းကဒီမှာဘယ်အပေါင်းကဒီဘက်ခလုတ်ကဒီမှာပင်တစ်ခုကိုသွားမယ်ညာအပေါင်းကခလုတ်တစ်ခုရဲ့ခလုတ်ရဲ့ပင်တစ်ခုကိုသွားမယ်ပေါ့နော်ဒါဆိုလို့ရှိရင်เนาะဒီရှေ့ညာမီနဲ့နောက်ညာမီမှာဆိုလို့ရှိရင်တော့ဒီအပေါင်းတွေကတိုက်ရိုက်ဆက်ထားတာပေါ့နော်ဒီမှာအနှုတ်ကတော့ဒီဘက်ထရီကနေတိုက်ရိုက်သွားတယ်အဲ့တော့တကယ်လို့မိမိကဒီပြန်ပြီးတော့ကိုယ့်ဘက်ကိုပြုတ်လုချင်တယ်ဆိုလို့ရှိရင်ပေါ့နော်ဒီပုံစားကလေးကိုဒီ screenshot ရိုက်ယူထားလို့ရပါတယ်เนาะအဲ့တော့ဒီပုံထဲကအတိုင်းလက်တွေစံတပြသွားမယ်ပေါ့နော်ဒီမှာလက်တွေ့ပြသွားပါမယ်အဲ့တော့အရင်ဦးဆုံးနေလဲဒီမှာဘက်ထရီရဲ့အနှုတ်ကနေမီးသီးတွေရဲ့အနှုတ်တွေကိုသွားမယ်ဆိုတော့မီးသီးနှလုံးနဲ့ပဲစံပြမယ်ပေါ့နော်ဘယ်မီးညာမီးပဲစံပြမယ်ဒါနောက်တွေကတော့ကိုယ့်အကူ join ပြီးတော့သုံးပြပေါ့နော်အရင်ဦးဆုံးနေလဲဒီမှာကလေးထဲကိုထည့်လိုက်မယ်ဒါကအနှုတ်နော်ဘက်ထရီအနှုတ်ကိုဆက်လိုက်မယ်ဆက်ပြီးပြီဆိုလို့ရှိရင်နော်ဒီမှာပေါ့နော် LED ရဲ့အနှုတ်တွေကို join มาဖြစ်တဲ့အတွက်ဒီမှာ LED တွေရဲ့အနှုတ်တွေပေါ့နော်LED တွေရဲ့အနှုတ်တွေကိုပူလိုက်မယ်ဒီမှာပေါ့နော် LED တွေရဲ့အနှုတ်တွေကိုတိုက်ရိုက်သွားမှာဖြစ်တဲ့အတွက်ဒီမှာနော် LED ရဲ့အနှုတ်ကိုမီးသီးရဲ့အနှုတ်ကိုဒီမှာပေါင်းလိုက်မယ်ပြီးပြီဆိုတာနဲ့ဒီမှာပေါ့နော်ဒီခလုတ်ထဲမှာဆက်လိုက်မယ်နော်ဒါဆိုလို့ရှိရင်ဒီအနှုတ်ကရသွားပြီပေါ့နော်ဘယ်ညာမီးအနှုတ်ကရသွားပြီအဲ့တော့ဆိုင်ကယ်မှာဆိုလို့ရှိရင်တော့ဒီကောင်ကအနတ်ကျိုးနဲ့သွားမှာပေါ့နော်အဲ့တော့ relay ကိုကအနတ်ကျိုးနဲ့သွားမှာခုကတော့ဒီတော့မပါတဲ့အတွက်တော့မပါဘဲနဲ့အပေါင်းတိုင်းရိုင်းနဲ့ဆက်ပြမယ်ပေါ့နော်အဲ့တော့ဒီ V ဆိုတဲ့နေရာလေးမှာဒီအပေါင်းပေါ့နော်ဘက်ထရီရဲ့အပေါင်းကိုဆက်မယ်နော်ပြီးပြီဆိုလို့ရှိရင်တော့ဒီမှာသူကနေထွက်ဖို့အဲထွက်ဖို့နော်မီဒီဆိုင်ကယ်မှာဆိုရင်တော့မီခိုးရောင်ပေါ့နော်မီခိုးရောင်ထွက်ဖို့အတွက်ဒီမှာကြိုးတစ်ချောင်းယူလိုက်မယ်နော်ဒီဒီဒါဆိုလို့ရှိရင်ရပြီပေါ့နော်ဒီဒီရပြီဒီဒီရပြီသွားပြီဆိုရင်တော့ဒီမှာသူကစစ်ကဲ main ပေါ့နော် on off လုပ်ပေးမယ်ဒီဟိုဘက်အဖွင့်ဒီဘက်အဖွင့်လုပ်ပေးမယ်ဒီအလဲပင်ပေါ့နော် main ပင်ကိုသွားမယ်အဲ့တော့ main ပင်ကိုသွားဖို့အတွက်ဒီမှာခလုတ်မှာဆိုလို့ရှိရင် socket လေးပါမယ်ပေါ့နော်အဲ့တော့သူ့ရဲ့ socket လေးကိုရင်းစိုးတက်လိုက်မယ်အဲ့တော့သူ့ရဲ့ main ပင်ကတော့ဒီဘက်ဘေးမှာပေါ့နော်ဒီလို
Dilo tham a solution, diva belima, tu ye main bea si abono, tenogaro, dima lema swebia tarabono, digamaro, main bea lema sia, edo, le bengu, tu ye main bengu, dima salime bono. Digamaro, migu yamano, sangemazo, you know, dimagaro, yamudu bono, aro, digonga yabi, tabi be solution, no, dima, nachong boni abono. Pemi edwa goa de chong, yami edwa goa de chong, di masame bono, a pound ego, a lady midi e, a pound ego, di, kaloge, na chonga, la have your son. A daughter de ma, de chong same. Bien, di better papu, de chong same. No, a young will wear, no? That's the luge, no? Do ye, di. Palaliga, Pizonga, you know, I do, the Kalogo, a point by Logi, you know. That's a solution, Diva Mabono. That's a way. Pay me, Bono, da, pay me, Lenevi. Pay me, Lenevi. I do, pay me, pay me, Diva good lady, man. That's a solution, no, yami, no, da, yami, Lenevi. That's a way, pay me, man. Bien, diva go lady man, that's a solution, dima, pay me lenevi, ma, that's a solution, yami lenevi, no? A young good way, I know, at all. Tissue abide, make sure my logo, Jesus today in Pale, now be doing my piano, bye bye.